ลงมาสลามุอะลัยกุมอาลงมามิงลาบาที่ก็นายอนวยะပြောနေကြ live ဒီအခန်းကဏ္ဍတွေထဲမှာအခန်းကဏ္ဍတချို့ကိုကျွန်တော်အနေနဲ့တင်ဆက်လိုပါတယ်တဆက်ထဲမှာပဲမောင်အနွားကကျွန်တော်နိုင်အနွားမှာမေတ္တာရခန့်လိုတာကစာဖတ်ပရိသတ်တွေကျွန်တော်ရဲ့ live ကိုကြည့်ရှုနေတဲ့မိဘညီကိုမောင်နှမတွေကိုမေတ္တာရခန့်ကျင်တာအခုတော့အတင်တော့အနေနဲ့လည်းမျက်စိနောက်ကောင်းနောက်လိုက်မယ်တချို့တွေကလည်းအားရကျင်နေမယ်တချို့တွေကလည်းစောင့်ဆိုင်နေမယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်နဲ့ကိုအောင်နေနဲ့ဒီဘေးလုံးမဲ့ကိစ္စပါအဲ့တော့ကျွန်တော်ဘက်ကလူငယ်တွေရဲဘော်တွေကိုကျွန်တော်ပြောကြားလို့တဲ့စကားတစ်ခွန်းရှိတယ်ခလေးဖြစ်ပြီးတော့နိုင်ငံတော်ကမင်းခလေးဖြစ်ပြီးတော့ဘာဖြစ်လို့လူကြီးကိုသွားပြီးတော့ဒီဘိတ်လုပ်ဖို့မင်းဘက်ကရယ်စပြီးကန်လန်ရတာလဲဆိုတော့မေကွန်ရှိကောင်းရှိလိမ့်မယ်ခင်ဗျားတို့ဘက်ကမင်းတို့ဘက်ကရဲဘော်တွေဘက်ကရှိအောင်ရှိတယ်ဘာကြောင့်လဲဆိုတော့လူကြီးဆိုဒီမှာက तू ကရှူတော့တစ်ခုနေရာတစ်ခုမှာသွားသူနေလို့ရှိရင်တော့ကျွန်တော်တော့ဘာမှသူ့ကိုသွားပြီးတော့ဒီဘိတ်လုပ်ဖို့ဖိတ်ခေါ်စရာမလိုဘူး။ तू ကလူငယ်တွေအတွက်ဒိုမဟုတ်ဗမာမွတ်စလင်တွေအတွက်တောကားရှိတဲ့သူတယောက်လို့သူကိုယ်သူအမြဲတမ်းမန်ရှင်ခေါ်တယ်။ तू လည်းနိုင်တဲ့လောက်လုပ်တယ်လို့ပြောတယ်။နောက်ဆုံးဗမာမွတ်စလင်တွေအတွက်ဘယ်လောက်ထိသူတောကားရှိတယ်လဲဆိုရင်မာဘာတာနဲ့သွားရောက်ဆွေးနွေးတယ်ဆိုတဲ့အကြောင်းကိုလည်း तू ဝန်ခံခဲ့ပါတယ်။ကျွန်တော်မှာစကင်ရှော့တွေရှိတယ်သူပြောခဲ့တဲ့ screenshot တွေရှိတယ်။ကိုအောင်နေပြောခဲ့တဲ့ screenshot တွေရှိတယ်။အဲ့ဒီတော့အဲ့လိုလူတစ်ယောက်ကဦးမက်ကောင်းဖို့ဗမာမွတ်စလင်တူတရားကောင်းဖို့တောကားရှိတဲ့လူကြီးတစ်ယောက်ကကျွန်တော်အဖေရွာတော်ရှိတဲ့လူကြီးတစ်ယောက်ကနေပြီးတော့အစင်တဆိုင်ပုဂ္ဂိုလ်ကြီးတိုက်ခိုက်တာဟိုတခြားအဖွဲ့စည်းတွေကိုတိုက်ခိုက်တာတွေကကျွန်တော်လူငယ်တစ်ယောက်အနေနဲ့သူ့ကိုဖြောင်းပြကြည့်တယ်ပြောပြကြည့်တယ်ကြံကြံတန်တန်ပြောကြည့်ရဲချော့ပြောကြည့်ရဲ तू ကဘလို့မှဒီဗီဇာကြီးကမပြောင်းလဲလာဘူးခလေးဆန်တယ်လို့ပြောရင်လည်းခလေးတွေကတိတ်ခါကြအောင်မယ်ဆိုတော့ तू အားရှိဟိုထေးလွင်ဦးကိုတိုက်ခိုက်လိုက် CRM ကိုတိုက်ခိုက်လိုက်ဆိုတော့အတိုက်ခံကအတိုက်ခံလောက်ခွင့်ရှိဒါပေမဲ့လူကြီးဆန်ဆန်ဖြစ်ရမယ်အချက်လက်မှန်ကန်ရမယ်မုံခွင်ရှိရမယ်အစတရားဖြစ်ဒီဓာတွေအားလုံးကအချိန်နေနဲ့အချိန်ခါပေါ်မှာအကြောင်းရင်းတွေပေါ်မှာတိကျမှန်ကန်တဲ့ information တွေပေါ်မှာဖြစ်ဖို့လိုတယ်မိမိရဲ့မနာလိုစိတ်နဲ့မိမိရဲ့ပင်ကိုဗီဇစရိုက်နဲ့လူတစ်ဖက်သားကိုအဖွဲ့အစည်းတစ်ခုကိုဟုတ်ကမဟုတ်ကတည်ထဲမားတွေ information အမားတွေနဲ့အဲ့လိုပြောတဲ့ခါကျတော့အနာဂတ်မျိုးဆက်လူငယ်တွေကနေပြီးတော့ဓာတွေကိုတည်ထဲအမားတွေရမယ် information အမားတွေရလိမ့်မယ်ဟုတ်လားစိတ်ထိခိုက်လိမ့်မယ်နာကျင်မှုတွေမလိုလားအပ်တဲ့ပြဿနာတွေပေါ်လာဒီဓာတွေကိုကျွန်တော်ကရှေ့ရှုပြီးတော့သူ့ရက်တမ်းမှုအတွက်အမျိုးမျိုးလုပ်တယ်မရဘူးသူတည်င်းအမားတွေနဲ့ information အမားတွေနဲ့သူလုပ်တယ်အဲ့ဒီပေါ်မှာကျွန်တော်ကဒီဘိတ်လုပ်ဖို့ဖိတ်ခေါ်လာရခြင်းဖြစ်တယ်အဲ့တော့ကျွန်တော်ကဒီဘိတ်လုပ်ဖို့ဖိတ်ခေါ်တဲ့အချိန်မှာကလည်း तू ကဘာပြောလဲဆိုတော့ဒီဘေးရဲ့သဘောတဘာဝကိုမင်းနားလဲမယ်ထင်တယ်တဲ့မော်ဒရီတာရွေးဖို့အချိန်ရွေးဖို့ခေါင်းစဉ်ရွေးဖို့ဘာညာပေါ့ဒါတော့သူ့ဘက်ကလည်းဟာလာလက်ခံတယ်ပေါ့နော်အဲကျွန်တော်ကလည်းကြိုဆိုပါတယ်ကျွန်တော်ရဲ့ဖိတ်ခေါ်မှုကိုကန့်လန့်တဲ့လူကြီးတယောက်အနေနဲ့ကျွန်တော်လည်း welcome ပါကြိုဆိုပါတယ်သူကရိုင်းပြစရာမလိုဘူးဘာညာပေါ့ကျွန်တော်ကလည်းလူငယ်လျောက်တစ်ခါကြာရင်စကားပြောကြံတန်းတာလေးတွေရှိကောင်းရှိမယ်ဒီပေါ်မှာလူကြီးတယောက်အနေနဲ့ကိုယ်ဆုံးမတယ်လို့ပဲကျွန်တော်ခံစားမိတယ်ကျွန်တော်လည်းအတတ်နိုင်ဆုံးကိုယဉ်ကျေးအောင်ပြင်ဆင်ပါတယ်ကြိုးစားပါတယ်အဲ့ဒီအချိန်ဒီပေါ်မှာစူးစမ်းတဲ့အပေါ်မှာကျွန်တော်လည်းဒီဘိတ်လုပ်ဖို့အတွက်ကျွန်တော်ဘက်ကလည်း ready ပါပဲအဲ့တော့ तू ကခေါင်းစဉ်ပေးခိုင်းတဲ့မော်ဒူတာရွေးခိုင်းတဲ့ကျွန်တော်ကရွေးလိုက်တဲ့ကိုငင်းချမ်းအောင်ကိုငင်းချမ်းအောင်ကမွတ်စလင်လည်းမဟုတ်
တစ်ချက်နောက်တစ်ချက်က तू อ่ะ activist လည်းဖြစ်တယ်ပြီးကိုငိမ့်ချမ်းကျွန်တော်ကခုနပြောသလိုကော်နီကိုကျွန်တော်ဘာဖြစ်လို့ဘာဘယ်အရာတွေကိုအခြေခံပြီးပြောနေတယ်ဆိုတော့အဲ့ဒီပေါ်မှာကိုငိမ့်ချမ်းအောင်ဆိုတာကလည်းဦးထေးလွင်ဦးကို तू อ่ะဘာညာလေး तू Facebook မှာရေးနေတာတွေရေးသေးတယ် CRM ဘာညာရေးနေတာတွေရေးသေးတယ်ဆိုတော့ပြောနေတာက तू อ่ะဘယ်လိုက်မဲ့သူလည်းမဟုတ် activist တယောက်လည်းဖြစ်တယ်ဒီမွတ်စလင်ယောက်ကစကားပြောမဲ့ချိန်မှာဘီနာကကိုငိမ့်ချအောင်ကအက်တီဗစ်တယောက်အနေနဲ့သူကမော်ဒူတာလုပ်ပေးမယ်ဒါပေမဲ့ဒီရာကိုဒီဘိတ်ကိုအဆုံးဖြတ်ပေးမှာကတော့ဒီဒီဘိတ်ကိုကြည့်တဲ့ပုံကိုယ်တွေသာဖြစ်တယ်ပြိတ္တတွေသာဖြစ်တယ်အဲ့ဒါနော်ဆိုတော့အဲ့ဒီမှာဒီဘိတ်ကမစသေးဘူးခေါင်းစဉ်ရွေးခိုင်းတာကျွန်တော်ရွေးတဲ့ခေါင်းစဉ်ကရှင်းရှင်းလေးပဲမွတ်စလင်တွေကိုတတ်နေတဲ့အချိန်မှာလိုက်ပြီးတော့တတ်နေတဲ့အချိန်မှာအဲ့ဒီမှာမာဘာတာစစ်တပ်ရဲ့လက်ကင်တုပ်ပေါ့မယဘာတာခေါ်ခေါ်ကိုအောင်နေပြောတဲ့စကားအရအဲ့လိုအချိန်မှာကျွန်တော်တို့ကဒုဘုံမြေသူတူတယောက်ကဒီမွတ်စလင်ဘက်ကနေသွားပြီးတော့အောက်ကျိုးပြီးတော့ဒူးထောက်ပြီးတော့သွားပြီးတော့ဆွေးနွေးတာမာဘာတာကိုဆွေးနွေးတာအဲ့လိုဆွေးနွေးတင့်သလားဆိုတဲ့ခေါင်းစဉ်ကိုကျွန်တော်ပေးထားတာအဲ့တော့ကိုအောင်နေကကျွန်တော်ဘာပြန်ခြေပါလဲဆိုတော့မင်းကမဘာသာဘက်ကနေတယ်ဆိုလို့ရှိရင်တော့ဆွေးနွေးမယ်တဲ့ဒီမတိုင်ငင်ကပဲတရက်နေရက်ကပဲ तू ကပြောတာတဲ့ဟာတဲ့ဒီအချိန်မှာဆွေးနွေးရမှာပေါ့တဲ့မဆွေးနွေးလို့ရမလားတဲ့ဆွေးနွေးမယ်လို့ဆွေးနွေးရမယ်လို့ပြောတော့မှလည်း तू ပဲတကယ်ဆွေးနွေးမယ်လို့လုပ်တဲ့ခါကျတော့ तू ကကျွန်တော်ဘာပြောလို့ဆိုတော့မဘာသာနဲ့ကျွန်တော်ကသွားပြီးတော့ပေါင်းတယ်လို့ကျွန်တော်ပဲသွားပြီးဆွေးနွေးတယ်လို့ကျွန်တော်ဘက်ကိုပြန်ပုံချတယ်ကောင်းနေကစကားတတ်မှန်တည်တယ်စာတတ်မှန်တည်တယ်ပညာတတ်မှန်တည်တယ်ဒါပေမဲ့စာတတ်ပြီးပညာတတ်ပြီးတော့ကောက်ချင်းတာကတော့မကောင်းဘူးကောင်းနေကဘာဖြစ်လို့တခြားသူတွေကိုတိုက်ခိုက်တဲ့အရာတွေကိုကျွန်တော်အဖြေထုတ်လို့ရသွားပြီ။ကောင်းနေဆရာတွေကိုတိုက်ခိုက်တဲ့အရာတွေကိုကျွန်တော်လူငယ်တယောက်အနေနဲ့အဖြေထုတ်လို့ရသွားပြီ။ကောင်းနေထေးလွင်ဦးကိုသွားပြီးတော့ပုံကိုရေးတိုက်ခိုက်တဲ့အရာတွေကကျွန်တော်အဖြေထုတ်လို့ရသွားပြီ။ခမရလူငယ်တယောက်ကိုတားလောက်အရွယ်ရှိတဲ့သူတယောက်နဲ့စကားပြောတော့ခမရမယိုးသားဘူး။ခမရကျွန်တော်ထက်ပညာပိုတတ်တယ်။ခမရကျွန်တော်ထက်ပိုပြီးစာတတ်တယ်။ညာမယိုးသားဘူး။ခမရပဲကျွန်တော်ကိုမရိုင်းဆိုင်ရဘူးပြောတယ်။ကျွန်တော်ပြောတာခမရမလိုက်တပတ်မလုံးနဲ့ခမရအရှိတရားကိုဝန်ခံ။ကိုအောင်နေခမရကိုယ်တိုင်သွားပြီးတော့ရန်ကုန်တိုင်းမဘာတာဒူဩခရာနဲ့သွားပြီးတော့ခမရတို့ဘလို့ဆွေးနေတာဟိုအင်းဆက်ရွာမဆရာတော်ကြီးဟိုခမရမဆွေးနေခင်မှာခမရအရှိကလူပနေအောင်လွတ်လိုက်တာကျွန်တော်တို့သိနေတာပဲကျွန်တော်သိနေတာပဲအဲ့တော့ခမရကဘာပြန်ပြောလဲဆိုတော့အဲ့ဒီဘက်ကကျွန်တော်နေခမရမဟုတ်တဲ့ဘက်ကနေမယ်ပေါ့ခမရ opposite ဘက်ကနေမယ်မဘာတာနဲ့မဆွေးနေသိမှုဆိုတဲ့ဘက်ကနေခမရနေမယ်မဘာတာနဲ့ဆွေးနေသိနေဆိုတဲ့ဘက်ကနေကျွန်တော်နေခမရဆွေးနေမှာပေါ့မဘာတာနဲ့ကျွန်တော်ကသွားဆွေးနေတာလားခမရတို့မဘာတာနဲ့သွားဆွေးနေတဲ့အချိန်မှာမဘာတာကမွတ်စလင်တွေကိုလိုက်တက်နေတဲ့အချိန်မှာပလီတွေကိုဖျက်နေတဲ့အချိန်မှာခမရပြောသလိုစစ်တပ်ကမူတာတဲ့မဘာတာအဲ့ဒီမဘာတာကနေပြီးတော့မွတ်စလင်တွေကိုတတ်နေတဲ့အချိန်မှာကျွန်တော်တို့ကဒီဘက်ကနေပြီးတော့မဘာတာနဲ့ဒီမဘာတာကိုမူတာတဲ့စစ်တပ်တို့တိမ့်ဆိုင်တို့ကိုအရေးယူဖို့လုပ်နေတာကျွန်တော်တို့မှာအချက်လက်တွေရှိတယ်။ဘာလဲဆိုတော့ကျွန်တော်နယူးယောက်ကနေပြီးတော့ဖက်ဒရယ်ကော့ကနေပြီးတော့ဒီဝနာမောင်လွင်တို့တိမ့်ဆိုင်တို့ဘာတို့ကျွန်တော်တို့တရားဆွဲထားတဲ့ထေးလူဦးဆောင်ပြီးတော့တရားဆွဲထားတဲ့ခမရလက်ထားနေတဲ့မဘာသားတွေဒီထိုးပွင့်ထားနေတဲ့မဘာသားကိုမွေးထားတဲ့စစ်တပ်တိမ့်ဆိတ်ဆိုးအကိုကျွန်တော်တို့ကဒီဘက်ကနေပြီးတော့ဂျီနိုဆိုက်လုပ်နေပါတယ်ဆိုတဲ့အကြောင်းကျွန်တော်တို့တရားဆွဲတဲ့အရေးယူထားတဲ့အချက်လက်တွေရှိပါတယ်ဒါလည်းကိုအောင်နေသိပါတယ်ကိုအောင်နေကထေးလူဦးတို့ရဲ့လှုပ်ဆောင်ချက်ဆရာတွေမြတ်လှုပ်ဆောင်ချက်အတော်များများကိုသိတယ်တိဂျီနယ်ကိုခမရကဝန်မခံပြီးတော့ဝန်ခံရမှာကြောက်လို့ပြီးရင်ခင်ဗျားကိုယ်တိုင်ပြောခဲ့တဲ့စကားရှိတယ်။ဘာဖြစ်လို့ရှိရင်ထေးလင်ဦးကိုဆရာခေါ်မယ်ဆိုပြီးတော့ဟာလာဟို professional mention ဟိုလာလုပ်တဲ့အချိန်တုန်းကဘယ်အချက်လက်တွေကမပါဘူးဘယ်အချက်လက်တွေကပါလို့ရှိရင်ဒါကျွန်တော်ရေပူရပြောပြတာပါ။ဦးထေးလင်ဦးရဲ့စာဖတ်တဲ့ပရိသတ်တွေကောင်းနေရဲ့စာဖတ်တဲ့ပရိသတ်တွေကျွန်တော်ရဲ့ live ကိုကြည့်တဲ့ပရိသတ်တွေကဒါတွေကအသိဆုံးပဲ။ကောင်းနေကမလိတ်တဲ့ဘက်ကိုလှုပ်တာခင်ဗျားစကားတတ်တိုင်းနဲ့မလိတ်တဲ့ဘက်လှုပ်တာ။ဘာဖြစ်လို့လဲဆိုတော့ခမရတို့အောက်စုကလူပုတ်ကိုတိုက်ခိုက်တဲ့အောက်စုတွေကခမရတို့က information အများကြီးပဲဒါဖြစ်လို့လဲဆိုတော့အဲ့ဒီကောင်းနေကိုထောက်ခံတဲ့သူတွေလားကောင်းနေအနောက်လိုက်လားမသိဘူးဟိုမလေးရှားမှာဓာရီနဲ့ဘိုးတော်တယောက်ရှိကောင်းနေရေးလို့ရှိရင်အဲ့ဒီအောက်ကဟို comment တွေမှာကတော့ပါရဲ့ဟိုခါအောက်ပိုင်းရာရာပြီးတော့ပေါ့လိုက်လိုက်ပြီးတော့လက်ကစားတယ်လက်ကမြင်တယ်ဟိုဓာရေးလိုက်ဒီဓာရေးလိုက် comment ရေးတာခေလူဦးမကောင်းကြောင်းရေးလိုက်ကျွန်တော်မကောင်းကြောင်းရေးလိုက်ဆရာတွေမကောင်းကြောင်းရေးလိုက်တတိအမားတွေ information အမားတွေကြီးပဲပေးတယ်ဘာ information မှာလဲဆိုတာကိုကျွန်တော်တက်တိထောက်ပြအဲ့ဒီမလေးရှားကအဲ့ဒီကိုဒါရီကိုမကိုအားမနာဘူးကျွန်တော်တို့ဒါရီကိုအားနာတယ်သူဒါရီကိုသူအားမနာဘူးကျွန်တော်အားနာတယ်ကျွန်တော်လူကြီးတယောက်အနေနဲ့ကျွန်တော်ကလေးတယောက်အနေနဲ့လူကြီးတယောက်ကိုကျွန်တော်ရင်ရင်လေးပဲကျွန်တော်စကားပြောတာ
ตะคากะจ้ายหลูอ่ะนาจีมุดิปอลาเยสกาจ้ายเนาะจนมาฟลุบ่าคว่นลบ่าต้อมแม่เนบารีอินฟอร์เมชั่นแม่นไปแล้วสรอกโหจนยอกคทีจนยอกคทีกะเบมาบดูบาบาบาสรอกตรุไม่ตีดิခင်ဗျားတို့တီတီချာချာစုံစမ်းလက်ရှိရောက်ခတိအနာဂတ်မှာဖြစ်လာမယ့်ရောက်ခတိနောက်ဘဏ္ဍခုနှစ်မှာဖြစ်လာမယ့်ရောက်ခတိတီတီချာချာခင်ဗျားတို့ကျွန်တော်ကို find out လုပ်ပြီးစုံစမ်းဖို့လိုတယ်ပြီးတော့ဗာပြောလဲဆိုတော့တို့အုပ်စုကတဲ့အဲ့ဒီဓာရီနဲ့မာမူပဲပြောတာတို့အုပ်စုကတဲ့စစ်တပ်ကိုဝေဘာနာမတွေ့ရဘူးတဲ့ဟာလားဗာလဲဟို new g နဲ့ crph နဲ့ new g နဲ့ဓာရီကိုပဲတို့ကဝေဘာနေတယ်တဲ့ဟောလောက်ပြန်ကျွန်တော်တို့လောက်စစ်တပ်ကိုဝေဖန်တာဒါထားပါဒီခိန်းသားစစ်တပ်ကိုဝေဖန်တာစစ်တပ်ပုံစံမျိုး LNDA ဖြစ်သွားတာ NLDA စစ်တပ်ပုံစံဖြစ်တာအဲဒါတွေကခဏထားကျွန်တော်တို့ဘလောက်စစ်တပ်ကိုဝေဖန်လဲမဝေဖန်လဲဆိုတာကအားလုံးကသိနေ။ဟိုပြောချင်တဲ့သဘောอ่ะဟုတ်လားဟိုမှာတကောင်ရှိတယ်ဩစတေးလျမှာတကောင်ရှိတယ်အတူဖေတော့ကလည်းဒီလိုပဲကျွန်တော်အဲ့ဒါတွေတော့တိတ်ပြီးတော့ personality မပြောချင်ဘူးအဲအဲကောင်ကအဲဩစီမှာတကောင်ရှိတယ်ဟိုစာမတက်ဘူးတဲ့အဲ့စာမတက်တဲ့အကောင်ကမင်းတို့အဲ့စာမတက်တဲ့အကောင်တော့မင်းတို့ကောင်နေ information အမှန်တွေမပေးတတ်ဘူးမယူတတ်ဘူးမင်းတို့ information အမှားတွေပဲမင်းတို့ပြောတယ်နောက်တစ်ကောင်ကဘာပြောလဲဆိုတော့အနွားလူမောင်ခိုကူးတယ်အမေရိကန်မှာငါပြောတယ်မင်းတို့တရားဝင်အဖွဲ့အစည်းနဲ့ငါနေတယ်တရားဝင် register နဲ့အဖွဲ့အစည်းလုပ်တယ်တရားဝင် human rights activist လုပ်နေတယ်ဟာလားတရားဝင်နိုင်ငံသားရှောက်ပြီးတော့နိုင်ငံသားယူထန့်ယူထားတယ်အကောလုံးကတရားဝင်လုပ်နေတယ်ဘယ်အရာတွေကိုငါဘလို့တည်း information အမားတွေကြီးပဲပေးတာမဟုတ်ငါပြောတာအတိအကျပြောကျွန်တော်အတိအကျပြောသလိုပြောကောင်းနေဘယ်မှာသွားပြီးတော့မဘာတနဲ့ဘလို့စကားပြောတယ်ဘလို့စူးစမ်းတယ်ဟာဒီချိန်မှာကငါတို့ကဒီလိုမျိုးအဖွဲ့အစည်းတစ်ခုနဲ့တစ်ခုမဆွေးနွေးရဘူးဆိုတာကမဟုတ်ဘူးဆွေးနွေးရမယ်ဒါပေမဲ့ဘယ်လိုဆွေးနွေးရမလဲဆွေးနွေးဖို့အခြေအနေနဲ့အချိန်ခါနဲ့အကြောင်းရင်းနဲ့ဆိုတာရှိတယ်။အခုသူ့ကိုကျွန်တော်ပြန်လဲခြေပါတယ်။သူပဲခေါင်းစဉ်ယူခိုင်းတယ်ကျွန်တော်ခေါင်းစဉ်ယူ။ဟာပြီးတော့အဲ့ဒီခေါင်းစဉ်ကိုသူဘာလုပ်လဲဆိုတော့ကျွန်တော်ကမဘာတာကိုသဆွေးနွေးတဲ့ပုံစံမျိုးသူလုပ်တယ်။သူကနေရာချင်းလဲတယ်။ဘျောင်းလိမ့်တာ။သူမဘာတာနဲ့ဆွေးနွေးတင်းပါတယ်ဆိုတဲ့အကြောင်းကိုသူရေးထားတယ်။အဲ့ဒီစကင်ရှော့လဲကျွန်တော်မှရှိ။လူကြီးဖြစ်ပြီးတော့ခင်ဗျားတို့ရိုးသားကြပါရိုးသားကြပါဟုတ်တယ်ခင်ဗျားတို့ပြောသလိုကျွန်တော်စာမတက်ဘူးကျွန်တော်ပညာမတက်ဘူးဒါပေမဲ့ကျွန်တော်ခင်ဗျားတို့လောက်မကောက်ကျင့်ဘူးခင်ဗျားတို့ကကောက်ကျင့်တယ်အဖွဲစီတစ်ဖွဲကိုလူပေါက်ကိုကောက်ကျင့်တယ်ဟိုအဲ့ဒီအော်စီယာကောင်ဆိုလို့ရှိရင်ပါကုရ်အန်နမာလာပါလားမသိဘူးဒီကောင်ကအဲ့ဒီကောင်အဖေအကြောင်းတွေပါလဲပြောရင်အလကဦးနူးခစ်ကလေးကတိတယ်မဟုတ်လားအစိုးရနဲ့ပေါက်ငါမပြောချင်ဘူးအဲ့ဒါတွေမအဲ့ဒါတွေမပြောချင်ကျွန်တော်တို့က information ရှိပြီးတော့ပြောတာ information မရှိပြီးတော့လူတဦးတယောက်ကိုတွားပြီးတော့အခုချိန်ဒီမင်းတို့ကငါဘာလုပ်လဲဆိုတာကိုမင်းတို့က find out မဖြစ်သေးဘူးမောင်တော်ကဘာလုပ်လဲဘယ်ကလဲတီတီချာချာကို find out လုပ်ပြီးတော့စစ်မှန်တဲ့စကားကိုပြောပြီးသွားလို့ရှိရင်အဲ့ဒီမလေးရှားအဖိုးကြီးအဲ့ဒီဓာရီနဲ့အဖိုးကြီးကပြောသေးတယ်အမလေးတူကဘာမှသာဆိုးကိုခင်ဗျားဘာမှသာဆိုးတွေပါလေជីជីကျကျတွေရှောက်ဘာမှမပြောနဲ့ခင်ဗျားဘာမဟုတ်တဲ့ကျွန်တော် information တော့ခင်ဗျားတိကျမသိတဲ့ပြီးတော့ရေးရေးပြီးတော့ဖြတ်သွားတယ်ရေးရေးပြီးအဲ့ဒီ comment တွေဖြတ်သွားကျွန်တော်တို့မှ skin shot တွေရှိကြည့်လိုက်အောင်နေလူများကိုလူငယ်တွေကို information ပေးတယ်ကိုအောင်နေဒါကျွန်တော် respect ပေးပြီးပြောတာပါခင်ဗျားလူငယ်တွေကို information အမားပေးတယ်ခင်ဗျားစကားတတ်တိုင်းဟလာခင်ဗျားစကားတွေလိမ့်လဲတယ်ခင်ဗျားလိမ့်လဲပြီးတော့အခုခင်ဗျားလိမ့်လဲပြီခင်ဗျားကျွန်တော်ကပါထပ်ပြီးတော့လိမ့်လဲတယ်ကျွန်တော်မှအချက်လက်တွေရှိအခုခင်ဗျားပြောတဲ့ခင်ဗျားမော်ဒီတာရှာလိုက်ရှာတယ်ငင်းချောင်းခင်ဗျားမပူနဲ့ရွေးလိုက်အဲ့ဒီရွေးမဲ့ရက်ကပါလဲကိုငင်းချောင်းကျွန်တော်ဘက်ကပြောတော့နော်ကိုငင်းချောင်းအားတယ်ကျွန်တော်အားတယ်ကိုအောင်နေအားတယ်တရက်ကိုရွေးလိုက်ကျွန်တော်ကတပတ်မှ၂ရက်အားတယ်မအားတဲ့ဂျားတွေကနေ၂ရက်အားတယ်တနင်္လာနေ့အားတယ်တနင်္ဂနွေနေ့အားတယ်အဲ့ဒီ၂ရက်ကနေ၁ရက်ညိမယ်ကိုငင်းချောင်းအားတဲ့ရက်၁ရက်ကိုညိမယ်ပြီးကော်နေကတော့ AAC ပဲကော်နေကတော့ဒါအားမယ်ထင်ပါတယ်ဒါကော်နေမအားရလဲကော်နေအချိန်ယူလို့ရမယ်ထင်ပါတယ်အဲ့တော့တချို့တွေကအဲ့ဒါပေါ့အနွား
งาเลยงาคุณงาสัตว์ได้ปีนี้ได้จริงๆมามาจริงงาพี่นี่ละฮู้ไอ้ที่สามได้ปีนี้มาได้นายอนุวัลเมนูอินโฟเมชั่นที่จะมาชี้ได้เมนูมาอยู่ตาได้เมนูกลิ่นกิจเล่าหนีได้ไอ้ที่กลิ่นกิจเรียวลุงเรียวเลสินกันนะถ้าคนเราเลสันจริงยาวเด้โอ้จริงๆเจ๊ชอบพี่นี่ละฮู้เมนูอะก็ลองสันจริงเมนูเล่าได้ก็ลุงเรียวอแมนยินดีเช่นเด้แต่แม้เด็กเราเมนูอะไรเมนูบาบิโอนสุรอแมนที่เอาใจเด้อแมนที่เอาเล็กแค่เนี่ยพี่เด้แม้ပြောပြီးတော့မင်းတို့ပြောတဲ့စကားတွေကအမှန်နေမဟုတ်ဘူးလိမ့်နေကောက်ချစ်ဓမ္မလည်းမင်းတို့ရဲ့ယူတာမှုတစ်ခုပြယူတာမှုတစ်ခုပြဒါဒီဘက်လောက်နေတာမဟုတ်ဘူးเนาะကျွန်တော်ဒီဘက်မဟုတ်ဘူးဒါဒီဘက်ရောက်လို့ရှိရင်ကျွန်တော်မှပြောစရာစကားတွေအများကြီးရှိသေးတယ်ကော်နေမထင်ထားတဲ့စကားတွေကျွန်တော်မှအများကြီးရှိသေးတယ်ဘယ်သူကဆုံးဖြတ်မလဲဆိုတော့ဒီဘက်လောက်တဲ့ဗီဒီယိုကိုကြည့်တဲ့သူကဆုံးဖြတ်လိမ့်ဟုတ်လားအချို့တွေကဘာပြောလဲဆိုတော့ဟောဒီကောင်ကဘလို့အမေရိကငါအမေရိကလူများလူအများစုလာတယ်လို့ငါလာတယ်ဘဒုပြည်တယ်ခေါင်းစဉ်ရှာခမရောက်ခေါင်းစဉ်ကျွန်တော်ပေးထားတာလွန်ခဲ့တဲ့5 6ရက်လောက်တည်းရှိပြီထင်တယ်ကျွန်တော်ထင်တယ်မလွယ်ဘူးဆိုရင်ပေါ့နော်လွန်ခဲ့တဲ့တပတ်လောက်ကရှိရင်ထင်မယ်ကျွန်တော်ဆေးကိုမတက်ခင်လောက်ကတည်းကကျွန်တော်ပေးထားတာခမရောက်ခေါင်းစဉ်မာပါတာကိုဒူးထောက်ဆွေးနွေးတင့်တလားပြီးွားတော့ခမရောက်ပါပြောလို့ဆိုတော့ခမရောက်မာပါတာဘက်ကနေနဲ့ကျွန်တော်နဲ့ခမရောက်နဲ့ဆွေးနွေးလို့ရတယ်ပြီးွားတော့ခမရောက်ပါပြောဆိုတော့ဒီဘက်ရဲ့အလိုသဘောကိုခမရောက်မသိဘူးထင်တယ်ဒီဘက်ရဲ့အလိုသဘောကအမြင်မတူတဲ့ခေါင်းစဉ်တစ်ခုကိုနှစ်ယောက်ကဆွေးနွေးတာကိုကခေါင်းစဉ်တစ်ခုကိုတစ်ယောက်ကပြောတယ်ဒါမှန်တယ်နောက်တစ်ဖက်ကပြောတယ်ဒါမှားတယ်မှန်တဲ့သူကငါပြောတာမှန်တယ်ဆိုတဲ့အကြောင်းကဘယ်နည်းဘယ်ပုံစံမှန်တယ်ဆိုတဲ့အကြောင်းကိုပြောတာမှားတယ်လို့ပြောတဲ့သူကခမ ्या ကို तू က question မေးတာဘယ်နည်းဘယ်ပုံစံနဲ့မှန်တာလဲဆိုတာကိုကောင်းနေမဘာတာနဲ့သွားဆွေးနွေးတယ်မဆွေးနွေးဘူးအလာကိုကြောက်ပြီးတော့ခမားပြောခမားတကယ်အလာကိုကြောက်တယ်ဆိုရင်ခမားတကယ်ရင်ထဲကနေပြီးတော့အီမန်နဲ့ခမားကြောက်ပြီးတော့ခမားပြောခမားမဘာတာနဲ့သွားဆွေးနွေးတယ်မဆွေးနွေးဘူးခမားသွားဆွေးနွေးဖို့အရှိကအုပ်စုတစုပါလွတ်လိုက်သေးတယ်ဒီတရင်ချက်လက်ကခမားအဲ့ဒီအုပ်စုတွေကလူတွေကကျွန်တော်တင်အတိကျပြီးလို့ကျွန်တော်တို့ကသိတယ်ခမားတို့ပဲပြောတယ်ကျွန်တော်တို့ကလောက်တာမားတယ်လို့ပြောတယ်အခုကျွန်တော်တို့အုပ်စုကထားပါတော့ကျွန်တော်ကတော့ဘာကောင်းလို့လမ်းပေးရဖယ်လိုက်တော့ဟိုထေးလွင်ပေါ့အထေးလင်းကဥဆောင်ပြီးတော့ CRM ကိုဥဆောင်ပြီးတော့အဲသူကជីကြီးကြဲကြဲကြီးပေါ့ကိုရမမူကလေအိုးမမူကជីကြီးကြဲကြဲတွေနဲ့ ICC တွေ order ICJ တွေ order ice ဘာလဲဟာလား R2P တွေ order အဂျီနို site တွေ order
อ้าวไอ้นี่โลเลโอออกแก่ได้ห่านี่ตะคูบ่มาผิดลาได้อูล่ะขะมยาก็เปล่าได้ไอ้นี่เลโอเปล่าได้สกานี่ขะมยาตะคูบ่มาผิดลาบ่มาห่อลาบ่มาผิดยาบ่ขะมยาหลุงแก่ดิอารมณ์ก็จี้นี่ดิขะมยาหลุงแก่ดิโลมายาบ่หลบบ่ในกูเอาเนี่ยขะมยามาก้าวตานี้ดิရှိတယ်หลุไดก็တော့บรูมาปี้ๆส่งได้ดูบ่ဟုတ်လူတိုင်းကအကောင်အဆိုးတွဲရရှိတယ်။ခမည်းမရှိတဲ့ကောင်းတဲ့အချင်းစာရိတ်တလေးတွေကိုကျွန်တော်အပါဝင်ဗမာမွတ်စလင်လူငယ်တွေကိုပေးပါ။ပေးပါကျေးဇူးပြုပြီးကျွန်တော်တို့လည်းလိုချင်တယ်။လူငယ်တွေကိုလည်းရစီချေတယ်။ဟာလားခမည်းအဲ့ဒီမကောင်းတဲ့အချင်းစိုးကလိန်ကချီတွေကိုခမည်းပေးတယ်။ခမည်းစာမတက်တာလည်းမဟုတ်ပညာမတက်တာလည်းမဟုတ်ခမည်းအုပ်စုကလူတွေခမည်းအနောက်လိုက်တဲ့သူတွေပြောသလိုပေါ့အနဝါစာမတက်ဘူးပညာမတက်ဘူးအနဝါစာမတက်ဘူးပညာမတက်ဘူးဆိုတာတဲ့ထက်အနဝါထက်စာတက်တဲ့ပညာတက်တဲ့ခမည်းတော်အုပ်စုတွေကကလိန်ကချီနေလုံနေတာကောက်ချင်းနေတာဒီလားတွေကိုခမည်းလူငယ်တွေကိုတွားပြီးလက်ဆင့်ကမ်းနေလို့ရှိရင်ကဘာကြီးကပြက်စီးပြီးပေါ့ကဘာကြီးပြက်စီးတာမပြက်စီးတာခဏထားဒါကြီးကြီးကျယ်ကျယ်တွေရှောက်မပြောသေးဘူးလောလောဆယ်ငါတို့ဗမာမွတ်စလင်ဦးမက်ပြက်စီးပြီးဟုတ်လားဒါတွေကိုခမည်းတော်ကဘာဖြစ်လို့နောက်ကျွန်တော်ပြောရင်တော့ပုပ်ကူကြီးတွေပါလာဦးမယ်ဟိုမလေးရှားအဲ့ဒီဘိုးတော်ကြောင့်လည်းကျွန်တော်မပြောချင်တော့ဘူးကျွန်တော်ရှေ့ပြောသူမိသားစုမျက်နှာထောက်လို့ဒါရိုးရိုးတသားကျွန်တော်ပြောတာဒါကျွန်တော်ရိုးရိုးတသားကျွန်တော်ပြောတာကျွန်တော်မပြောချင်ဘူးပုပ်ကိုကြီးပုပ်ကိုကြီးကျွန်တော်လုံးဝမပြောချင်ဘူးကျွန်တော်ပုပ်ကိုကြီးပြောလို့ရှိရင်တော့ကျွန်တော်ခင်ဗျားတို့ပုပ်ကိုကြီးတွေကျွန်တော်အကုန်ဖော့ပါဒါလားကျွန်တော်ရိုးရိုးတသားပြောတာအရှိကနွားကကောင်းကောင်းမသွားတော့အနောက်ကနွားကဘယ်လိုလုပ်ကောင်းကောင်းသွားမလဲပြောအရှိကယထာကောင်းကကောင်းကောင်းမသွားကောက်ပြီးသွားအနောက်ကယထာတွေလည်းကောက်ပြီးလာမှာပဲခမရတို့ကကျွန်တော်ထက်အသက်ကြီးတယ်ကျွန်တော်တို့အဖေကျွန်တော်အဖေရွယ်လောက်ရှိတဲ့သူတွေခမရတို့ကကောင်းကောင်းမွန်မွန်နဲ့ခမရတို့လူငယ်တွေကိုပြရမယ်ခမရတို့ကျွန်တော်တို့ကအနစ်နာခံပါလို့အသေးမပြောဘူးတချို့အရာတွေခမရတို့အနစ်နာခံရမှာတည်တယ်အနစ်နာမခံခြင်းမခံခြင်းဘေးဖယ်လိုက်အနစ်နာခံခြင်းတဲ့သူတွေအရှိကိုတက်မယ်ဒို့မဟုတ်ကျွန်တော်တို့ကမြင်နေတယ်ဘယ်သူတွေကအနစ်နာခံတယ်လဲအဲ့ဒီအနေနဲ့ခံတဲ့သူကိုကျွန်တော်တို့လူငယ်တွေကျွန်တော်တို့ထားလိုက်တော့ကျွန်တော်မပါဘူးထားပါတော့လူငယ်တွေပေါ့ကွာနောက်တက်လာမယ့်မျိုးဆက်တွေကနေပြီးတော့သူတို့ကသူတို့တင်လိုက်မယ်ခင်ဗျားကျွန်တော်တို့ရဲ့ခေါင်းဆောင်လုပ်ပါခင်ဗျားကိုကျွန်တော်တို့ဒီနေရာကိုခန့်အပ်ပါတယ်ကိုအောင်နေရဲ့ရိုးရိုးတသားကျွန်တော်နောက်ဆုံးစကားတစ်ခုမဲ့ပြောပါလိုက်မယ်ခင်ဗျားတို့အုပ်စုအဲ့ဒီအင်္ဂလန်ကအပါဝင်အဲ့ဒီအော်စတြေးလျကဟိုဘဲအဲ့ဒီရိုဟင်ဂျာဟိုဘဲတယောက်အပါဝင်အဲ့ဒီဟိုမလေးရှားကဟိုမုတ်စိမ့်နဲ့ဓာရီနဲ့မမှုအပါဝင်ပေါ့ကိုဓာရီလည်းကိုအားမနာဘူးခမရတို့အားလုံးရဲ့ရင်ထဲကဟတ်ဆက်ကောက်ချင်းမှုဘာကြောက်လဲဆိုတာကိုကျွန်တော်ကောင်းကောင်းကြီးသိတယ်အဲ့ဒီနောက်ွယ်မှာဘာရှိလဲဆိုတာကိုကျွန်တော်ကောင်းကောင်းသိတယ်အဲ့ဒီဟာကိုနောက်ွယ်ကအရာကိုဖော်ထုတ်ချင်လို့ခမရနဲ့ကျွန်တော်ဒီဘိတ်လုပ်မယ်ဆိုပြီးကျွန်တော်ကန်လန်းတာအလကားကန်လန်းတာမဟုတ်ဘူးခဏတေချာပြန်ကြည့်ခမရတို့ပြောသလိုပဲဟုတ်တယ်နိုင်ငံတော်စာမတက်ဘူးပညာမတက်ဘူးအဲ့ဒီစာမတက်တဲ့ပညာမတက်တဲ့ကောင်ကဒီဘိတ်လုပ်ဖို့အရှိကိုထွက်လာခမရပြောတဲ့นี่ตีตีชะชะอกั่วชะပြီးတော့ซีซั่นနေတာဟိုးအရင်ကလည်းဒီကိစ္စကျွန်တော်နဲ့စကားအောင်စားလုပ်ပြီးဒီဂျီနိုဆိုက်ကိစ္စကရိုဟင်ဂျာတမျိုးသားလုံးမဟုတ်ရိုဟင်ဂျာတမျိုးသားတွေအတွက်မဟုတ်ဘူးဆိုတာကိုကျွန်တော်ကပြောတော့ကျွန်တော်ဗမာမွတ်စလင်တွေကပြောတယ်မင်းကအားရှိရိုဟင်ဂျာဖင်တဲ့ကထွက်တာလားမင်းအမေလင်ကရိုဟင်ဂျာလားမင်းကဘာဖြစ်လို့ဗမာမွတ်စလင်ဆိုတာကိုမင်းပါဇက်ကမထွက်တာလဲပြောတယ်ရှင်းပြတယ်ဒီအရေးကရိုဟင်ဂျာအရေးရိုဟင်ဂျာကိုတင်ရမယ်ခေါင်းစဉ်အဲ့ဒီနောက်ဆက်တွဲမှာဒီဂျီနိုဆိုက်ဆိုတာကိုတတ်မှတ်ပြီးဗမာမွတ်စလင်တွေရဲ့အခွင့်အရေးကဘယ်လိုပါလာမလဲရှင်းပြတယ်
အခုဘရန်ကလင်ကပြောသွားတယ်မွတ်စလင်တွေကိစ္စပါပြောသွားတယ်ရိုဟင်ဂျာကိစ္စပါပြောသွားတယ် wall crime ဆိုတာကိုမပြောသွားဘူး crime against humanity ကိုပြောသွားတယ် genocide ကိုပြောသွားတယ်နော်အဒီနောက်ဆက်တွဲဆိုးကျိုးအမေရိကန်အလောက်စလောက်ပြီးွားတဲ့ဖြစ်လာမဲ့ဆိုးကျိုးအမေရိကန်ရဲ့တိဆောက်ထားတဲ့ဥပဒေတွေအများကြီးပဲဒါတွေပြောသွားတယ်ဒါတွေအများကြီးပြောခဲ့ပြီးသွားပြီပြောခဲ့ပြီးသွားပြီအဲ့တော့လူအချို့ကလည်းအခုနားလဲလို့လက်ခံလာနေပြီအဲ့ဒီအချိန်မှာအချိန်နေအချိန်အခါတိုင်းမှာ every situation အချိန်နေတိုင်းတစ်ခုတစ်ခုချင်းစီတိုင်းမှာအမြဲတမ်းကန့်လန့်ခံတာမအောင်နဲ့မအောင်နဲ့ခမားနောက်မှာရှိမဲ့လူဟင်းကြတချို့ကျွန်တော်နားလဲခမားကိုတော့ဟိုလာလုတ်ပြီးတဲ့လူဟင်းကြတချို့ရှိမဲ့ခမားမပြောချင်ဘူးမပြောချင်ဘူးခမားတို့နောက်ွယ်ရဲ့ရီမန်းချက်တွေအကုန်တိနေတယ်နော်နောက်ွယ်ရဲ့ရီမန်းချက်တွေအကုန်တိနေတယ်ခမားတို့အဲ့လိုတိုက်ခိုက်မှာဆိုးလို့တချို့တချို့လူကြီးတွေကခေါင်းဆောင်တွေကစွန့်လွန်အနေနဲ့ခံပြီးအမြဲတမ်းပြောတယ်ငါခေါင်းဆောင်မလုပ်ဘူးငါခေါင်းဆောင်မလုပ်ဘူးငါခေါင်းဆောင်မလုပ်ဘူးငါနေရာမယူဘူးဘာကြောင့်လဲနေရာယူမယ်ဆိုလို့ရှိရင်နေရာယူမယ်ဆိုလို့ရှိရင်ပြဿနာတွေအများကြီးဖြစ်လာမယ်ငါစွန့်လွန်အနေနဲ့ခံမယ်ငါနေရာမယူဘူးဆိုပြီးတော့အများနာပြောနေတယ်ခေါင်းဆောင်တွေအလောက်လောက်လောက်ပြီးတော့လည်းပြောနေတယ်အနေနဲ့ခံခံပြီးတော့လည်းပြောနေပတ်စံကုန်ကြခံပြီးခရီးသွားသွားပြီးတော့လည်းပြောနေတယ်အဲ့ဒါကိုခင်ဗျားတို့ကမရဘူးခင်ဗျားတို့ကဘာလဲသိလားဟိုလူကနေရာတဲမှာတန်ရီဘူကလောင်းတို့ဖြစ်နေခင်ဗျားတို့ကဖြောင်းမြနားလဲသူအတူနေရာမြူမြူငါတို့ကလော်ထောက်အောင်မဲ့ကိစ္စကဒီကောက်ဒီညားနေကလော်ထောက်လိုက်မဲ့ဘာသာရေးအရာကလော်မဲ့နိုင်ငံရေးအရာကလော်မဲ့ပုပ်ကိုရေးအရာကလော်မဲ့ခမားတို့ပြောတယ်ဒီအချိုးတွေခမားတို့ဆက်လုံးနေခမားတို့ထပ်ပြီးတော့ပဲလမ်းပေးရောက်ဖို့ရှိအခုလဲခမားကိုကျွန်တော်ပြောလာခမားအနောက်ထောက်ခံတဲ့ကောက်နေရာလဲ information အကုန်အမားကြီးပဲအဲ့ဒီအမားကိုခမားတချို့ကျွန်တော်ပြောမှာကျွန်တော်အကြောင်းပြောနေကျွန်တော်အကြောင်းသိတဲ့သူတွေတွေ့ခမားကလဲတော်တော်ရည်စရာကြီးမဖြစ်နေဘူးလားခမားတို့အဲ့ဒါကြောင့်အမြင်ကတ်လို့ပြောတာခမားကျွန်တော်တော်ခဲ့တဲ့ရောက်ခမားလေးအကြောင်းကိုခင်ဗျားတီတီချာချာလေးလာတီတီချာချာလေးလာပြီးနောက်အနာဂတ်မှာတော်မဲ့ရောက်ခမားအကြောင်းပါလေးလာအနာဂတ်မှာတော်မဲ့ရောက်ခမားအကြောင်းပါခင်ဗျားတို့တီတီချာချာလေးလာအကောင်ပြောနေတာဟုတ်ပြီလားဒါပဲအကုသို့များတယ် See you bye bye Assalamu alaikum ဒီဘက်လောက်မဲ့ဆိုပြောကျွန်တော်ဘက်ကဆင်းသစ်ပဲကျွန်တော်ပေးထားတဲ့ကောင်းစဉ်ကျွန်တော်ကိုလာပြီးတော့ခင်ဗျားနေရနဲ့ကျွန်တော်နေရနဲ့မချိနဲ့ကျွန်တော်ခင်ဗျားကိုလူငယ်ပြီပြီအဆိုတင်သွင်းတယ်အဲ့ဒီအဆိုကိုချိပါပါခင်ဗျားဟိုနေ့ကပြောသလိုပေါ့စကားရရဗီဇာပြတယ်။သူ့တခုပဲမေးရသေးတယ်။မျက်စိလာနောက်ရင်ဘယ်လောက်လိုက်မယ်တဲ့။ဟာ။ခမားရဲ့အချိုးကဘာဖြစ်နေလဲသိလား။ဘဲကောင်ဘာပဲပြောပြောမန်ဒီရှိမာဒီရှိငါမသိဘူး။ငါလှုပ်ချင်တဲ့ငါရဲ့ဗီဇာပါရငါရဲ့တည်အရငါလှုပ်ချင်တာလှုပ်မယ်လို့ဖြစ်နေတယ်ကိုအောင်နဲ့။အဲ့ဒါကိုခမားကိုထောက်ခံနေတဲ့ကောင်တွေကလည်းကျွန်တော်ခုနပြောသလိုပေါ့။ခမားကိုထောက်ခံတဲ့သူတွေခမားအောက်မှာ comment မှာဟိုဖင်ရရကတော့ဘာရဲ့လက်တရံပြီးတော့ဟိုရာရေးကြည်တာရေးတဲ့ကောင်တွေကလည်းဘယ်လိုအစီအမျိုးလဲဆိုရင်တော့သူတို့ပြောသလိုကျွန်တော်ပြောရင်ဟုတ်တယ်မင်းတို့ငါထက်ပညာတတ်တယ်မင်းတို့ငါထက်စာတတ်တယ်ဒါပေမဲ့မင်းတို့ဘလောက်ကောက်ချင်းလဲဆိုတော့မင်းတို့ငါ information ကိုတော့မှလူတွေကိုအလကားပေးအလကားပေါက်ကြရတယ်ပြောတယ်မင်းတို့မဟုတ်စရန်နေပဲမင်းတို့ပြောတယ်မင်းတို့မဟုတ်စရန်ပြောတယ်ကဲငါဘာမှလူမှန်ခုကူးလဲပြမင်းတို့ဘယ်အန်ဝါနဲ့မားနေတာလဲငါမသိဘူးထင်တယ်လားမင်းတို့ဘာကိုပြောလဲဆိုတော့အဲ့ကောင်အန်ဝါလူမှန်ခုကူးတယ်ပြတော့သူဘာလို့ပြောလဲဆိုတော့ကျွန်တော်သိတယ်အခုနဟိုမလေးရှားဟိုဒါဒီနဲ့မှမူကလည်းဟိုကော့ကဲကမ္ဘာပေါ်အခိရကအကျွေးပဲပြဿနာမရှိခင်ဗျာအခိရလည်းဂီယူဆိုင်တဲ့သူပုံထဲမှာခင်ဗျာမပေါ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ခင်ဗျာနေတူကပေါက်တက်ကြရည်ပြောတာ။နေတူကခင်ဗျာပေါက်တက်ကြရည်ပြောတယ်။အဲ့ဒါမှတချို့အမှန်တွေရှိကောင်းရှိမယ်။အဲ့တော့ခင်ဗျာပေါက်တက်ကြရည်ကြီးပဲပြောတယ်ဆိုတဲ့အကြောင်းကျွန်တော်ပြည်သူတွေထုတ်ပြခြင်းတဲ့အနေနဲ့ခင်ဗျာကိုဒီဘိတ်လုံးမယ်။ဒီဘိတ်လုံးဖို့ခင်ဗျာခေါင်းစဉ်ရွေးခိုင်းတယ်ကျွန်တော်ခေါင်းစဉ်ရွေးလိုက်တယ်။အဲ့ဒီခေါင်းစဉ်ကိုပြီးွားတော့ခင်ဗျာဘာလို့လဲဆိုတော့မဘာသားနဲ့သွားဆွေးနွေးတာကခင်ဗျာပြီးွားတော့ခင်ဗျာဘာပြောလဲမဘာသားကိုဆွေးနွေးတင်းပါတယ်ဆိုတဲ့နေရာမှာခင်ဗျာနေမယ်ဆိုရင်တော့ကျွန်တော်နဲ့ဆွေးနွေးမယ်တကယ်မသိရင်ခင်ဗျာကပဲမဘာသားကိုစန့်ကျင်တလို့လို့ဘာလို့လို့တကယ်တော့မဘာသားနဲ့ပေါင်းတာခင်ဗျာခင်ဗျာဘလောက် information တွေပေးပြီးပြီလဲမဘာသားကိုကျွန်တော်တို့ဗမာမစနေနေဟာခင်ဗျာအစည်းအဝေးလုပ်မယ်ဘာလုပ်မယ်ညာလုပ်မယ်ဆိုပြီးခင်ဗျာသွားပြီးတော့ဒူးထောက်တာအဲ့ဒီအချိန်မှာကျွန်တော်မသိလို့မိတာအဲ့ဒီမဘာသားတွေအဲ့ဒီမဘာသားကိုမွေးထားတဲ့စစ်တပ်ကိုအေးယူတဲ့သူဒီဘက်မှာမရှိဘူးဆိုရင်ကျွန်တော်လက်ခံတယ်တို့ဘောခင်ဗျာအဲ့ဒီအချိန်မှာဗိုလ်ချုပ်မူကြီးမင်းအောင်လည်းနဲ့စကားတော့ပြောတယ်ဆိုရင်ဘဘာမွတ်စလင်တယောက်အနေနဲ့လက်ခံတယ်အခုကခင်ဗျာကပါလဲဗျာစစ်တပ်ကမွေးထားတဲ့သူ
အမအူသိန်းစိန်အဲ့ဒီချိန်တော့ထားပါတော့ဦးသိန်းစိန်နဲ့ခမရသွားရောက်သွားဆွေးနေတယ်ဆိုရင်ကျွန်တော်လက်ခံအဲ့လာမှမဟုတ်ပဲနဲ့ခမရသွားပြီးတော့အပြီးရင်ခမရ personality ရှိတဲ့ခမရလူများတွေအကြောင်းရှောက်ပြောတာတဲ့ဟာတွေကျွန်တော်အဲ့ဒါတွေမပြောတော့ဘူးတကယ်ရှင်းပြီဗျာအားလုံးပဲ see you bye bye ဒီကောင်တွေနောက်ွယ်မင်းတို့နောက်ွယ်ရဲ့အချိုးတွေအကုန်တိတယ်တော့ငါမင်းတို့နောက်ွယ်ရဲ့ plan တွေငါအကုန်တိတယ်ငါအကုန်တိတယ်မင်းတို့တခုမင်းတို့ပြောပြမယ်ထေးလူကဒီနေရာကနေလူဆိုတာတော့တေမျိုးကြီးပဲဘရောတေမလဲမသိဘူးထေးလူမတေဘူးကျွန်တော်အရင်လဲတေတေသွားနိုင်တယ်တို့မလဲထေးလူလဲတေတေသွားနိုင်တယ်အေးဘဒူပဲတေတေအဲ့လိုဒုတိယထွေးလူဦးတို့တတိယထေးလူဦးတို့အများကြီးပေါ်လာမယ်ခမရတို့ရဲ့